မိတ်ဆွေတို့ရဲ့ Facebook အကောင့်တွေကအခုတလောအတော်တွင်းမှာလော့တွေခဏခဏကြာနေကြတယ်မလားဗျ What the hell ဒီလိုမျိုးလော့ကြရတဲ့အကြောင်းရင်းဟာဘာကြောင့်လဲဆိုတာရယ်ဒီလိုမျိုးလော့မကြအောင်ကျွန်တော်တို့အနေနဲ့ဘာတွေဆောင်ရွက်ထားတဲ့လဲဘာအချက်တွေကိုရှောင်ရမလဲဆိုတာကျွန်တော်ဒီနေ့လိုတိုရှင်းအနေနဲ့ပြောပြပေးသွားမှာဖြစ်ပါတယ်ဗျဗီဒီယိုကိုအဆုံးထိကြည့်ရှုလိုက်ပါအောင်ဗျFacebook အကောင့်တွေကအခု2025ခုနှစ်ဒီတလပိုင်းအရောက်မှာပေါ့နော် Facebook အကောင့်တွေတော်တော်များများလော့တွေကြာကုန်ကြပါတယ် ID တင်ထားတဲ့လူတွေလည်းကြာပါတယ် Blue Map ဝယ်ထားတဲ့လူတွေလည်းကြာပါတယ်ဒီလိုကြားရတဲ့အကြောင်းရင်းကဘာကြောင့်လဲဆိုတော့ AI ကြောင့်ဟုတ်ပါတယ် Facebook ကခန့်ထားတဲ့ AI ကြောင့်ဖြစ်တာပါဘာလို့ဒီလိုမျိုးဖြစ်ရလဲဆိုတော့ Facebook မှာကျွန်တော်တို့မြန်မာဝန်ထမ်းတွေခန့်ထားပါတယ်ဘာလို့မြန်မာဝန်ထမ်းခန့်ခံရလဲဆိုတာတော့ဒါ2000ခုနှစ်မှာဖြစ်ခဲ့တဲ့အကြောင်းအရာတွေကြောင့်ဒါ Facebook ကနောက်ပိုင်းမှာကျွန်တော်တို့မြန်မာနိုင်ငံကလူတွေကိုဝန်ထမ်းတွေခန့်ထားကြပါတယ်ကျွန်တော်တို့မြန်မာကလူတွေရဲ့စကားတွေကိုသုံးသပ်ဖို့အတွက်ပေါ့နော်ရုံးပေးရက်ရှည်ဖြစ်တဲ့အချိန်မှာသူတို့ဝန်ထမ်းတွေမရှိတဲ့အချိန်မှာကျွန်တော်တို့မြန်မာတွေပြောတဲ့စကားတွေတော်တော်များများကို AI ကပဲစစ်ပါတယ်အဲ့တော့ AI ကစစ်တဲ့အချိန်မှာကျွန်တော်တို့မြန်မာလူမျိုးချင်းချင်းမှာပုံမှန်ဗန်စကားပုံစံမျိုးပြောတဲ့စကားတွေကို AI ကကြတော့သူတို့စိတ်ထဲမှာရိုင်းဆိုင်တဲ့စကားတွေလို့ထင်ပြီးတော့ကျွန်တော်တို့အကောင့်တွေကိုဘန်းပါတယ်ရုံးပေးရက်ရှည်ဒါမှမဟုတ်နှစ်ကုန်ပိုင်းတွေရောက်တဲ့အချိန်မှာသူတို့ရဲ့ Facebook ကသူတို့ policy အသစ်တွေထပ်ချသလိုအဲ့နှစ်ကုန်ပိုင်းမှာသူတို့ဝန်ထမ်းတွေမရှိတဲ့အချိန်မှာကျွန်တော်တို့ AI နဲ့စစ်ထားခဲ့ပါတယ် AI ရဲ့စစ်တဲ့အချိန်မှာသူတို့ရဲ့ policy ကပိုပြီးတင်းကျပ်ပါတယ် AI ကလုံးဝအမှားမခံပါဘူးသူနားလဲတဲ့အကြောင်းအရာနဲ့ပဲကျွန်တော်တို့ရည်တဲ့စာတွေကိုသူကတတ်မှတ်ပြီးတော့ကျွန်တော်တို့အကောင့်တွေကိုလုံးဝကိုဘန်းပလိုက်တယ်ပေါ့နော်အဲ့လိုမျိုး China security ဖြစ်တဲ့ဟာမျိုးကြီးဆိုလုံးဝကိုပြန်မရတော့ပါဒါပေမဲ့ရေးတဲ့လူကတော့ပုံမှန်ကျွန်တော်တို့မြန်မာလူမျိုးကြီးပြောနေကြစကားနဲ့ရေးတဲ့ဆိုပေမဲ့ AI ကကျွန်တော်တို့ဗမာစကားကိုနားမလဲပါဘူးအဲ့အတွက်ကြောင့်မိတ်ဆွေတို့အကောင့်တွေလောကြပါမယ်အဲ့တော့ကျွန်တော်တို့ကဘာရေးချောင်ရမလဲဆိုလို့ချင်းဒီလိုမျိုးနှစ်ကုန်ပိုင်းရောက်တဲ့အချိန်တွေရုံးပိတ်ရက်တွေရှည်တဲ့အချိန်တွေမှာကျွန်တော်တို့ရဲ့အတက်နိုင်သော post တင်တာပဲဖြစ်ဖြစ် comment ရေးတာပဲဖြစ်ဖြစ်ဘာမှမလုပ်ကြပါနဲ့အခုတလာပိုင်းအတော်တွင်းမှာဟိုစကားရေးလို့ရှိလို့ရှိရင်လည်းကောင်းကောင်းမွန်မွန်လေးတွေနဲ့ကိုယ့်ဖန်ကိုထိန်းထိန်းချောင်းချောင်းလေးရေးတတ်ဖို့လိုပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်တော့တစ်ချက်လေးမှားတာနဲ့မိတ်ဆွေတို့အကောင်ကကျင်းတွေလောကြမှာပါနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီပုံမှန်မဟုတ်ဘဲနဲ့ကျွန်တော်တို့ unfriend လောက်တာတွေပြီးလို့ရှိရင်တရက်တည်းနဲ့ friend တွေကို9ယောက်6ယောက်တွေအပ်တာတွေအဲ့လိုမျိုးလောက်တဲ့အချိန်ကျသူတို့ကမင်းကဘောဆိုပြီးတတ်မှတ်ပြီးတော့ကျွန်တော်တို့မျက်နှာစကင်ဖတ်ခိုင်းပါတယ်အဲ့မှာပြဿနာကြီးတက်ကြရပါတော့တချို့ဖတ်လို့ရရလို့ရှိတယ်လို့တချို့မဖတ်လို့မရရလူရလုံးဝအကောင့်ဟာ disable ဖြစ်သွားပါပြီအဲ့တော့ကျွန်တော်တို့ကဘာရည်တတိထားရမလဲဆိုဒီလိုမျိုးနှစ်ကုန်ပိုင်းရောက်တဲ့အချိန်ဒီလိုတလပိုင်းအချိန်ပေါ့နော်ပြီးလို့ရှိရင် Facebook ကလည်းကျွန်တော်တို့ဒီ2025မှာ policy အသစ်တွေထပ်ထွက်လာဖို့ရှိတဲ့အတွက်ကျွန်တော်တို့ပို့ပြီးတင်းကျပ်လာပါတယ်တင်းကျပ်တဲ့အတွက်မိတ်ဆွေတို့အကောင့်ကိုအဘမ်းမခံနိုင်လို့ရှိရင်ကျွန်တော်တို့စကားလေးတွေကိုတည်တည်ကြကြထိန်းထိန်းချောင်းချောင်းလေးနဲ့ပြောကြပါဘောနော်တချို့ကကြတော့မဟုတ်ဘူးငါတို့အရင်တော့ကလည်းဒီတိုင်းပဲရေးနေကြဒီလိုပဲလုပ်နေကြအခုမှဒီ2025တလပိုင်းတိုးထဲမှာတော်တော်များများဘာလို့အကောင့်တွေလောကြရလဲဆိုအဓိကပြဿနာက AI ကြောင့်ပါအဲ့တော့မိတ်ဆွေတို့အနေနဲ့လည်းဒီလိုမျိုးအလောမကျဖို့အတွက်မိတ်ဆွေတို့စင်ကျင်ရမယ့်အချက်ကတော့ဘာလဲဆိုတော့ပောက်ကရတွေရေးတာရှော့ပေါ့နော်တချို့ကပောက်ကရရေးရတော့မဟုတ်ပုံမှန်ရေးရဆိုပေမဲ့အတက်နိုင်ဆုံး comment မရေးပါနဲ့ post တွေကို post တင်တဲ့အချိန်မှာလဲစာလေးကိုကိုယ်ပိုင်ကိုတည်တည်ချာချာလေးစီစစ်ပြီးတော့တင်ပါဒါမှသာလေမိတ်ဆွေတို့အကောင့်အဆင်ပြေမှာပါကိုယ့်ရဲ့ official account ဆိုရင်တော့ပုံမှန်တိုင်း300နဲ့လောကြစရာမရှိပါဘူးကိုကမဟုတ်တော့ကလုပ်ရင်တာကြမှာပါဒါပေမဲ့မဟုတ်တော့ကလုပ်တဲ့အချိန်မှာ AI နဲ့လူနဲ့ကွာပါတာအဲ့လိုပါပဲ AI နဲ့စစ်တဲ့အချိန်မှာတော့ပို့ပြီးဆိုးသွားပါလိမ့်မယ်ပေါ့နော်အဲ့တော့မိတ်ဆွေတို့အားလုံးအကောင့်လုံးမကြခြင်းလို့ရှိလို့ရှိရင်နော်အကောင့်မုံလေးနေကြပါလို့ကျွန်တော်အကြံပေးခြင်းပါတယ်တကယ်လို့တချို့လောကြနေတဲ့အကောင့်တွေရှိလို့ပြန်မရတာမျိုးတွေဘာရှိလို့ရှိရင်လည်းကျွန်တော်ရှိကိုဆက်သွယ်လို့ရပါတယ်ကျွန်တော်အတက်နိုင်ဆုံးတော့ပြန်ပြီးဖြည့်ရှင်းပေးနေတဲ့အရာကြီးရှိပါတယ်ဒါပေမဲ့10ကောင်းလာလို့10ကောင်းဆိုလို့တော့ကျွန်တော်တို့ရအောင်ပြန်မလုပ်နိုင်ပါဘူးဗျကျွန်တော်တို့လည်း Facebook ဝင်နေမဟုတ်ပါဘူးအဲ့တော့တချို့ရနေတဲ့လူတွေလည်းရှိပါလိမ့်မယ်အဲ့တော့ကျွန်တော်ရှိကိုလာတဲ့လူကတော့ကျွန်တော်အတက်နိုင်ဆုံးရသလောက်တော့ပြန်ပြီး try ကြည့်ပေးပါတယ်အကုန်လုံးအာမခံပြီးတော့လောကြနေတဲ့အကောင်အကုန်လုံးကျွန်တော်တို့ရအောင်ယူပေးမယ်ဆိုတော့အာမခံချက်မျိုးတော့ကျွန်တော်တို့လည်းမပေးနိုင်ပါဘူးအဲ့တော့မိတ်ဆွေတို့ဘက်ကလည်းစင်ញင်ပါဒါဆိုလို့ရှိရင်မိတ်ဆွေတို့အကောင်ဘာမှမဖြစ်ပါဘူးဗျကောင်းကောင်းမွန်မွန်နဲ့ဒါကိုဘဝတသန်းတစ်ထုပ်လုံးသုံးသွားနိုင်မှာပဲဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေဗျနောက်ဗီဒီယိုတွေမှာဆက်တွေ့ကြပါမယ်